ကတာနိုင်ငံဟာအီတလီနိုင်ငံထံမှရူရို3မီလီယံတန်ဈေးရှိတဲ့စစ်ဘက်3ရဟတ်ယာဉ်28စင်ကိုဝယ်ယူဖို့လက်မှတ်ရေးထိုးလိုက်တယ်လို့သိရပါဗျ။ကတာနိုင်ငံဟာဒေသတွင်နိုင်ငံတွေနဲ့တနမန်ဖြတ်တောက်ခံရခြင်းဆိုင်ရာပဋိပက္ခများဖြစ်ပွားလျက်ရှိနေပြီးအဲဒီလိုပြဿနာတွေရှိနေစဉ်အတွက်မှအခုလိုစစ်ဘက်3ရဟတ်ယာဉ်တွေကိုအီတလီနိုင်ငံထံမှဝယ်ယူဖို့လက်မှတ်ရေးထိုးလိုက်တာဖြစ်တယ်လို့လည်းနိုင်ငံသတင်းတွေမှာဖော်ပြထားပါဗျ။အဲဒီလိုအီတလီနိုင်ငံထံမှဝယ်ယူမဲ့ရဟတ်ယာဉ်တွေဟာ NH90 ရဟတ်ယာဉ်များဖြစ်တယ်လို့သိရပြီးအီတလီနိုင်ငံရဲ့လေကြောင်းနဲ့ကာကွယ်ရေးဆိုင်ရာအဖွဲ့လီယိုနာဒို LDOF.MI နဲ့လက်မှတ်ရေးထိုးခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။သဘောတူညီချက်အရအင်ဂျင်နှလုံးတက်အလေလက်ရွယ်စားရှိတဲ့ NH90 စစ်ဘက်3ရဟတ်ယာဉ်28စင်ကိုကာတာနိုင်ငံသို့ရောင်းချပေးသွားမှာဖြစ်တယ်လို့လီယိုနာဒိုအဖွဲ့ကထုတ်ပြန်ကြေညာခဲ့ပါတယ်။သဘောတူညီချက်အရပထမအတုပ်အနေနဲ့ရဟတ်ယာဉ်28စင်ကိုလာမယ့်2022ခုနှစ်ဇွန်လမတိုင်ခင်မှာကာတာနိုင်ငံသို့ပေးပို့သွားမှာဖြစ်ပြီးကြန့်ရှိနေသေးတဲ့ရဟတ်ယာဉ်များကိုတော့2025ခုနှစ်မတိုင်ခင်အပြီးပေးပို့သွားမှာဖြစ်တယ်လို့လီယိုနာဒိုအဖွဲ့ကထုတ်ပြန်ကြေညာခဲ့ပါတယ်။